ธรรมชิกิงตุโดสิมยาอาลูกูเซนเนพยาเซนทาวระจามาชันดาจายุกองจูชันดากองจูลูอินสันดามันนมยาปีวะปังไซนังจาบาซีเกบูดูดาพิวิดีโอพันธุ์นี้จะพันกูมีอะไรปีบ้างไหมที่วิดีโอพันธุ์นี้บ้างไหมทาลีกะทาไทนังกังกะไทพงจีบุไทพงจีไทอูเซไทกูโรบุทาลูเวปิสิยาเลเวไทลูเวปิสิบ้างไหมเราจีไลยังติชาลีลูเวปิสิเลียดีมั้งเนาะไกเซียไทเลียทีลีเททียูลีทุกข์อ๋อที่เป็นมีนบิ่งจีเลดีข้าจะรอเลยเบ้ถ้าอุจินดูบูดามีสวาปงโดเนจีนิวเซียเก่าเนลูเวปิซิลียาเลเบ้ที่อาทียูลีเนลูเวปิซิโอไกน์สวีบิโรตัวเมสโซลูชันถ้าเซนปีเรบ้ไกน์ลูเล่เก่าเนถ้าลูเวปิซิลีเทเดมาลูเวดีเนบ้ดูว่าพี่สิวพาวเปียเนี่ยตาดีพัจยาตาดาวเจนุเอากระเข็นไทยเนี่ยนี่กระไรยี่บาทไหมนี่กระไรเพชรเท่าไหร่นี่ก็มีน้ำมีน้ำเต่าอีบุลีเดือบบาทเลยบุลีเดือดมีอายุไหมปลาบุรีเลี้ยงเด็กหวยจะเป็นน้ำตาลป่ะเปล่าเขาบุรีเผาปลาได้เท่ๆมาเท่ๆมาตาลีป่ะอันนี้เลี้ยงเราไม่ดีหมดอายุยังไม่รู ผู้พอเปียได้ที่ผู้เดือมาหามันเปล่าอันนี้เป็นข้าวสารข้าวสารข้างในข้างในกันข้างในมีอะไรบ้างที่ผู้เรียกพอเปียได้ข้างในไม่มีอะไรเลยแค่ได้มาหามันเปล่าคงอีกเลยนี่เจอใบมีดโกนถ้าเราได้ดาปุ่นนี่เนี่ยชุบปูเนี่ยดูไปแกชุบปูนี่เลยเผาเปียเลยไหนก็มีแต่กล่องเปล่าชุบเลยมาเผาไม่ได้ดาเลยมาเผาอันนี้เป็นน้ำแกบูดีเรียรอบ้ามาเผาที่บูจีจามาตัดท่อรอมาบ่กระดาษทิชชู่เนี่ยจะดูข้างในคืออะไรกันน้ำเปล่าข้างในเป็นน้ำแกยีบูทั่วละเลยแกที่เวทจะใช่ก็เป็นน้ำสองขวดยีบูเวทว่าอะไรเนาะนี่ห่อนี้ก็เหมือนกันห่อนี้ก็แต่ลูเวแต่ยังไม่ได้นั่นลูเวปิสีถ้าลูเวปิสีทบูได้ทบูเลยบ่ถ้าลูเด็ดแดนเนี่ยดูด้วยเวียบุญจะลูเด็กขามายังต่างอารมณ์ยากุลูดันสักกระเดกขามาถ้าเส้นบีบีส่งป้าอ๋องสูบีรอเทตาบีละพอเลยพอเลยเอากลุ่มนิบากะถ้าปลาดูอีเบปลาละดีกับปลาละยี่ตัวมูอะดีกับปลาละเนาะยี่ตัวมูปลาละจ้าจ้านั่นน่ะเบทุกดาบูระถ้าประเดี๋ยวมาซูนดูมาคิดดูว่ามีเนียบีดาปลาละเนี่ยปลาละเด็ดพิ้งหูน่าวเถอะเทเรมาข้างในไม่ยี่บูจีเดมาหูยี่อะปลาที่เขาเยี่ยจบดาบูเรมาเลยเบจบเลยมาป่าวประเดี๋ยวถ้าเลยมาป่าวถ้าบ่ายจะบอดูเลยสูรุษเองเนาะถ้ารอแต่มาตัวโลบ่ายจะบอดูไปก็กูก็
ลูเวปิสีลีดีเล่ายาวในขามามันมากันกันลีเทบีโดแต่เล่ายาวไม่สูรุษเองแต่อาบีมาพิจารณาเลยแต่สูรุษเองจบบุรีบ่แต่จบบุรีสูรุษเองเท่านั้นจบป่าไม่ไปได้ป่าไม่พอตุป่าเต้นหาป่ายาไม่พออะไรมาป่าเป็นเนี่ยบุคุณด้วยจีเวคนละวันเนาะคนละลูลูป่าไปบุคุณด้วยจีเวป่าเรบูจาโรเลเวดีบูจีเรมาจาโรเลเวกระดาษที่โชว์ยีบุรีเท่าไรอะไรกูเล่ายาวเนี่ยตัวเดียวยาวไรเดี๋ยวพลาดแต่ไม่รู้จะเจอเจนอะไรทีเดทเอาลงกูทีเดทเอาลงกูทีเดคู่ลงมั้งทีเดซ่งลงมั้งถ้าส่งไปได้พิเศษคู่กูถ้าตัดตองยาวเนี่ยถ้าถ้าตัดตองตันอ๋อเทปีโอเด็กเรื่องนั้นตองยาวเนี่ยสูรุษเองเลยเว้ยแต่เมื่อสาราบ่าวคนนู้นป่าวเนาะตัวอเมียดินารีบารีลักขารีบารีอับปีซีโอบ่ตัดตองพิเลตตัดตองหล่ะตัดตองกุ้ยพิเลตตัดตองกุ้ยบ่มีมังกุ้ยเนี่ยบ่นัดตองสุเลนนัดตองบ่เออป่าเต็นถ้าเราถ้าป่าบุก้าวมาแต่ที่ลุงมีลูกถ้าเราถ้าลูกเล่มลูกเต็มมาบุลูกเล่มลูกก้าวมาที่ลุงหามีกูถ้าจะพอใจเลยซีดนาชินทราชินอ๋อดาลีรียังตั้งกันตรงมีกูเวบีโดลุยังก้าวมาเวสูบีโดดาวเวลายเดลูไลเดบ่ตูรอดอเบตติมะเลอสงปาเดทีมิรอเวมาเบลิลูไลเดยะตวาเดยะหันตังกากะยะหันโดริกะดาแท้แท้มาพลาริไตอสิมะปิวเนาะเอยะหันโนอสิมะปิดาแทลูไลเดดกาตกมะติตูลูไลเดปิสิยะดีลูริผิดนิบาลาสุดาโกติยะเมซูลูชิยิอะกุโลบ่ดีลูวิดีโอไฟถั่วลาดอหงารุลูเกบูเดปิสีลีหาดาမျိုးလေးပဲဟောဒီလိုပစ္စည်းအစုံပါတယ်ဆိုတော့ဒီလိုပစ္စည်းမျိုးဟာဒီလိုတွေလားဆိုတော့စိတ်နဲ့သူတို့လူတာလူခဲ့ရတယ်သူတို့စိတ်မကောင်းဖြစ်ကြမှာအမှန်ပါပဲအဲ့တော့သရတာတရားနဲ့ဝေပြီးတော့လူကြတဲ့သူတွေလူပြီးတဲ့နောက်ပိုင်းမှာလည်းပဲဒါဝန်တာရှင်ပြဖြစ်ကြဘူးလိုအပ်တယ်အဲ့တော့လူပြီးတဲ့နောက်ပိုင်းမှာဒီလိုမျိုးတွေမြင်ရတွေ့ရမယ်အဲဒီလိုမျိုးဖြစ်တယ်ဆိုတဲ့သတင်းတွေကြားရမယ်ဆိုလို့ရှိရင်ဒါလူတဲ့သူအနေနဲ့ဒါစိတ်မကောင်းစရာတော့ဖြစ်တာပေါ့အဲ့တော့ရောင်းတဲ့သူကလည်းပဲဒါကူဒီလိုလေးလှုပ်ရောင်းလိုက်လို့ဘလောက်ထိအမျက်အစွန်ကကိုယ်အတွက်ကြံမလဲဘလောက်ချမ်းသာသွားမလဲနောက်ဘယ်နှခါရောင်းမလဲပေါ့လူတွေကဝယ်ပါများလို့အော်ဒါတွေကဒီလူတွေပဲဆိုတာကိုတိလာလို့ရှိရင်နောက်ပိုင်းဒါမျိုးဆိုလို့ရှိရင်ဘယ်သူမှဝယ်တော့မှာမဟုတ်ပါဘူးအဲ့တော့ဒါလေးကိုဥစဉ်ဘူတူတာဖြစ်ပြလာဥစဉ်တို့ခက်ငယ်ငယ်ရလဲဥစဉ်တို့ကြုံမှုပါတယ်ဒါကတော့ထိုင်းမှာဥစဉ်တို့ခက်ငယ်ငယ်ရတော့ဥစဉ်တို့မြန်မာနိုင်ငံမှာပေါ့ဥစဉ်တို့ကြုံရတာကဘာလဲဆိုတော့ကထင်ကာလမှာကထင်သင်္ကန်းနေဥစဉ်တို့ကိုရင်ကြီးဘွားပေါ့ကိုရင်ကြီးဆိုတော့စက္ကွန်18လောက်အရွယ်ကြီးတယ်အဲ့တော့ယဟန်းဆောင်တင်ကန်းကိုဦးဇင်းတို့တတွေယုံလို့ရတယ်ဆရာတော်ကတင်ကန်းဟာလာကတင်ကာလမှာတင်ကန်းတပါးတစုံဘူးကောင်းကောင်းလေးတွေပေါ့ဝေတယ်ပေါ့ဝေတဲ့ခါကျတော့ဦးဇင်းရဲ့တငယ်ချင်းတင်ကန်းဘူးကောက်ဖောက်လိုက်တာတင်ကန်းကလည်းဘူးကလည်းအစ်စ်ထဲထဲကပလတ်စတစ်နဲ့တင်ကန်းကိုထုတ်ထားတာလေပလတ်စတစ်ကလည်းအစ်စ်ပါတို့တော့လည်းပဲထဲထဲကတင်ကန်းကိုကြည့်လေကြည့်လိုက်ရောတင်ကန်းကအောက်ကတင်းပိုင်မပါဘူးကိုယုံပဲပါတယ်အဲ့ဒီကိုယုံကလည်းဖြန့်ကြည့်လိုက်တော့ကြောကုန်းမှာအပေါက်ကြီးဖြစ်နေတယ်အဟောင်းကြီးအဲ့တော့ဘာသဘောလဲဆိုတော့ဒါဘူးတဲကိုတင်ကန်းအဟောင်းကြီးထည့်ရောင်းတာပါပဲအဲ့တော့ဦးဇင်းတို့ကကဲကဲကဲကြည့်စမ်းအဲ့ဒီဘူးကလိပ်စာကြည့်ရင်ဖုန်းနံပါတ်ကြည့်ရင်ဆိုတော့တကယ်လိပ်စာဖုန်းနံပါတ်ကြည့်တဲ့အခါကျတော့လည်းပဲလိပ်စာဖုန်းနံပါတ်မပါဘူးအဲ့ဒီသင်္ကန်းမျိုးတွေကအဲသင်္ကန်းတိုင်းနာမည်ထည့်ထားတယ်လူနာမည်ထည့်ရင်ထည့်တယ်တိုးတော်လည်းပဲဖုန်းနံပါတ်တို့လိပ်စာတို့မပါဘူးအဲဘယ်လိုနေရာကနေဘယ်လိုရောင်းလဲတော့မသိဘူးပေါ့ရောင်းရင်လည်းပဲသင်္ကန်းဟာလာအဲသင်္ကန်းအမျိုးအစားအလိုက်ပေါ့ဟာတဲထွန်ဆိုလဲတဲထွန် sequence ဆိုလဲ sequence ပိတ်ဆိုလဲပိတ်မာတင်ဆိုလဲမာတင်သူ့ဈေးနဲ့သူဟာလာထည့်ပြီးတော့ဒါရောင်းတင်ပါတယ်အဟောင်းကြီးစုပ်ပြတ်တက်နေတာကိုအဲ့လိုမျိုးထည့်ရောင်းတာကတော့ဒါလုံးဝမလုတ်တဲ့မလောက်ကောင်းတဲ့အရာပဲဖြစ်ပါအဲ့ဒါနဲ့အဲ့ဒီကိုရင်ကကိုရင်ကြီးကပေါ့ဖုန်းကြီးကိုတွားပြီးတော့ပြတာပုံပုံးနဲ့တပြီးတော့ပုံပုံးဝေပေးလိုက်တဲ့တင်ငယ်ဟောဒီမှာ
จ้ากวนเลยป่องเลยพี่เอากระเต้นใหม่เลยไม่ป่าวเลยอะไรเนี่ยเอ๊ะแต่เมฆกันเว้ยอะไรเนี่ยพงศ์ยาตนาลุตุกแก่ได้อามาปงท้าได้ติงงานอะไรติงงานบุรีติงงานนี่ปงท้าได้ปงเลยอะมีใจได้เดี๋ยวสู้แต่บุญอยู่ว่าสุดตุเล็บตุเล่นมีอะเส้นปีอะแต่บุสวยอยู่เว้ยที่เราเก่าพอเลยตัวเล็กกันสูงเนี่ยตัวไปไอ้ที่ติงงานเลยเว้ยอาหาวไหมตุจ้ารออาเป้าจีดีมโหบาร์ได้ด้วยเลยสุดสลีมีเบาดีด้วยกูยงเล่บาร์ได้เต็มไปเนี่ยบาร์ได้ตู้จอเล่ไปอ่ะฮะฮะน่ะสลีมีเบาดีแต่อุจินุกเงี้ยจงเงี้ยได้พี่ป่ะอะรอบูจีโดเล่เด้งงานบูดิเทเรมาเล่ไปพลาสติกเนี่ยติชาไปถ่ายได้ตู้จอเล่ไปพ่นไล่ได้ขามาเด้งงานอ่ะฮองด้วยพี่นี่เลยแต่ดีลูมิวซีวายเดมาร์ดิแต่เลิกยองเนี่ยบ่อะรออุจินุกเบี้ยจินน่ะก็ซียองเนี่ยขามาดาเมตตาเตียนเนี่ยยองไปศีลนาทาบียองไปสุรุษิยกุตุยะบาอุซินโนธรรมจิตกินตุโดซินโนเปียวๆနေတဲ့ကုတုလဲယဝန်လဲဝဆိုတာဒါဇေယောင်တက်လို့ရှိရင်ကုတုလဲယဝန်လဲဝပါအခုကအဲ့ဒါမျိုးမဟုတ်ဘဲနဲ့တချို့ကအဲ့ဒီလိုမျိုးဟလာအဟောင်းနေထဲရောက်တာမျိုးเนาะဟိုမထော်မနန်းမတတ်မရာတွေထဲ့အခုကျတော့အဟောင်းထဲတော့မဟုတ်เนาะအခုကလုံးလုံးဒီဘုဒ္ဓမဆိုတာလုံးဝဒါပါလာတာမတွေ့ဘူးပေါ့เนาะပစ္စည်းမပါလာဘူးဘူးခွန်နေပြီပဲအဲ့တော့ဥစဉ်ကဓမ္မချစ်ခင်သူတော်ဇင်တို့ကိုဒါဘုသူတာဖြစ်မြောက်ဝပေးလိုက်တာပါမိမိတို့တွေလူဝယ်ပစ္စည်းဝယ်ပြီးတော့ဆက်ကက်လူတန်းကြတဲ့အခါမှာမိမိတို့ဝယ်လူတဲ့ဟာကိုတည်တည်ချာချာဒါစီစစ်ပြီးတော့အဟောင်းလားအတစ်လားအကောင်းလားအဆိုးလားတန်ဤမတန်ဤအစရှိသည်ပေါ့ဒီလိုမျိုးစီစစ်ပြီးတော့ဝယ်ယူပြီးတော့ဒါတတိထားပြီးတော့လူတန်းတက်ကြဖို့အတွက်ဘုသူတာဖြစ်ဒါဥစဉ်ကနေပြီးတော့မြောက်ဝီပေးတာပါဒါထိုင်းနိုင်ငံမှာမှမဟုတ်ပါဘူးဒါကတော့ဒါထိုင်းပစ္စည်းထိုင်းဘုံကြီးဆိုတော့ဒါထိုင်းနိုင်ငံကပေါ့ဥစဉ်တို့မြန်မာနိုင်ငံမှာလည်းပဲရှိပါတယ်ဒါဥစဉ်တို့ငွေကကြုံဝေးရတယ်အခုနောက်ပိုင်းတော့မတွေ့မိဘူးပေါ့အဲ့ဒီတုန်းကတော့တခါကြုံမှုတွေပေါ့တင်ကအဟောင်းတွေဘူးတွေထည့်ပြီးတော့ရောင်းတာတခါတကမတွေကဝေပြီးတော့ဒါဥစဉ်တို့ဒါဘုံကြီးတွေကိုဒါဆက်ကက်လူတန်းကြတာပေါ့သူတို့ကတော့မသိရှာဘူးပေါ့အဲ့တော့မသိတဲ့သူကိုဒါလေပြီးတော့ရောင်းတာပါပဲအဲ့တော့တက္ကရာကမတွေကလည်းတချို့ကလည်းပဲဒါဈေးချူတာလိုက်တယ်ဈေးချူတာမှတ်တော့တချို့အဲ့ဒါမျိုးလေးတွေနဲ့ဒါတိုးသွားတာလဲဒါဖြစ်ကုန်ဖြစ်နိုင်ပါတယ်ဘယ်လိုပဲဖြစ်ဖြစ်လीဟလာအဟောင်းတွေကတော့အဲ့ဒီလိုမျိုးအစုပ်အပြဲအပေါက်အပြဲအဟောင်းတွေကတော့အဲ့ဒီလိုမျိုးဒါမလုပ်သင့်ပါဘူးအခုလိုမျိုးလဲပဲဟလာဒီလိုလူဝယ်ပစ္စည်းအစုံထည့်ပြီးတော့မပါလာပဲနဲ့ဟောင်းလောင်းတွေကြီးဗလာတွေကြီးလဲပဲဒါမလုတ်သင့်မလုတ်ကောင်းပါဘူးအလုံးတော်ဓမ္မချစ်ခင်သူတော်စင်များကိုဒါဘုသူတာဖြစ်မျှဝေပေးလိုက်တာပဲဖြစ်ပါတယ်အဲ့တော့အလုံးမိမိတို့လူတန်းတဲ့ပစ္စည်းမိမိတို့တရားစေတနာရှိတန်းထားပြီးတော့ဝယ်ယူပူဇော်လူတန်းတဲ့ပစ္စည်းဟာဒါပစ္စည်းကောင်းလေးတွေဖြစ်တယ်ဆိုလို့ရှိရင်မိမိတို့တူလဲဝမ်းမြောက်ဝမ်းသာဖြစ်ရတယ်လို့ဒါလူကံပုဂ္ဂိုလ်များအနေနဲ့လည်းပဲဝမ်းမြောက်ဝမ်းသာဖြစ်ကြရမှာအမှန်ပါပဲအခုကတော့ဟလာဒီမှာကတော့ဒါအခုလို့ဒါဗလာကြီးတွေဖြစ်နေတယ်ဒါလိမ်ပြီးတော့ရောင်းနေပေါ့လေအဲ့ဒီလူမျိုးဖြစ်နေတယ်ဆိုလို့ရှိရင်မိမိတို့ကတော့ဟလာဝယ်လိုက်တာပဲဩဒါအကောင်းလေးတွေပဲဟလာပြပြစုံစုံလေးတွေပဲအဲလူရတာတန်နေဟဲ့အစုံလေးပါတယ်ဟဲ့ဆိုပြီးတော့ဒါကိုကတော့ဝယ်လူလိုက်တာပဲတိုးတော်လည်းပဲအခုလူမျိုးဖြစ်နေတယ်ဆိုလို့ရှိရင်ဒါတကယ်စိတ်မကောင်းစရာဖြစ်ပါတယ်ဒါကြောင့်အလုံးသောဓမ္မချစ်ခင်သူတော်ရှင်များဒါလူဝယ်ပစ္စည်းများကိုဝယ်တဲ့အခါမှာလည်းပဲဒါတတိထားပြီးတော့ဒါဝယ်ကြဖို့ဘုသူတာဖြစ်ဦးဇင်းရနေပြပြတာဖြစ်ပါတယ်ကဆုံးအောင်ကြည့်လိုက်ကြရအောင်အဲ့ဒီเป็นน้ํากระดาษทิชชู่เนี่ยจะดูข้างในคืออะไรกันน้ําเปล่าข้างในเป็นน้ํานี่นะเราส่งบูจีเดมาเลยเว้ยဒီဘူးပဲပါလာမယ်เนาะဒါပထမတဘူးဒါပထမတဘူးဖောက်လို့ဒါဗလာတွေဖြစ်လို့နောက်ထပ်တစ်ခုထပ်ဖောက်ကြည့်တာเนาะနောက်ထပ်ထပ်ဖောက်တော့လည်းပဲဗလာတွေပဲဖောက်ကြည့်တာညီလိုက်ညီလိုက်တော့ဖောက်
ยะแบบนี้แค่โยมหรืออะไรก็คอยช่วยมั่งอะไรกันโอเคแกถ้าบาเวปูตุดาတော့အလုံးစုံဓမ္မချစ်ခင်သူတော်ရှင်များကိုစိတ်နှပြကျမ်းမာချမ်းသာစွာနဲ့သာသနာအကျိုးကိုစားတတ်တဲ့ကိုတည်ဖို့ဆောင်ရွက်နိုင်ကြကုန်သောတရားသိမြင်မျက်နှာပြန်သို့ဝင်ရောက်နိုင်ကြကုန်သည့်သာသနာပြုသူတော်ကောင်းသူမြတ်လောင်းများဖြစ်နိုင်ကြပါစေ။